พยาชินเจสุโรกูทุเบชิมวังบาร์เอ้ดีกนี้เนี่ยนี่จันโรดูทุกว่าคงอายุบุยันกางเส้นนี่เนี่ยพยาธิคินเนี่ยดูตัวลาบาลูจันโรกางเส้นลีบีท่าบาร์เอ้ดีนี้จันโรเตชิยาเร่โลกายาอิมตันเข้เข้โชคทวีปยตนามยาเร่โลกาอีพเช่เดจันโรมัมยอลินเนี่ยเข้เข้รีปยตนารีมีจุเวร์เจ้าอย่ารียาวลาดับบาร์เอ้ตะการะการน่าเล่นในมามฮอบูจันโรปัสสันเนพิชิลุมยาวอุนเนพิชิลุมยาวจันโรปีญานเนพิชิลุมยาเบเนอเดตตาเทโกมขอเบเนยาวลาเรเข้เข้นอกเสดีอมายีจันโรยินสายจูตุยามาผิดเดดูยาด้วยจันโรกู้กวยเรพยากะดิตมาจ้างซาเทมาจันโรด้วยกะดีรอรีอมายีไปทาบาร์เรยูยูลิเบตุเนี่ยตุตัวลาปีโรมายุ่งจีเชนเนี่ยตุกูอันนั้นปีโรมาดีตมาเดียร์ลาเดมาชาวลามเบสุยินตุดีจันโอจงด้วยเนี่ยเข้เข้เปียตนาอาลงกูพิชิมปีเมลูกดีปีทาร์เรพยาพเชเดจันโอโรไปงาตุเนี่ยตุตัวลาบุยจีเดตุเนี่ยตุเชนได้มาสักกันได้มานายได้มาตุกูโตวินปีโรมาตุกูติมปีอาปีโรมาตุทางาขวายูปีโรมาจันโอตัวลาตั้มเบสุยินจันโอรุมันมีอะไรเนี่ยอย่าบางกิจจะไปเชื่อละเชื่อละเอริพยากะงาตาวินจูเมลูกดีเบียร์ได้พยาพเชื่อบาร์เลยจันโอรุไปงาจูตาจวายูจีเชนเนี่ยพยากุอันนั้นปีโรมาอัตเตชิมบุเบลูบาร์เลยแต่จำลูกพยาธิกินเนี่ยดูตัวละแก่เลยปกุจีเดียวกูเนี่ยลิสินซาปีโรมาจันโอรุดีเนี่ยตีสาวขวางอยู่บุพเชื่อเดปัตมาอุจงกบ่าวจังขันยิงงาอะขังเงินเนสเซติกันเนสเซลีกูพายิงกบ่าวจังขันยิงงาข้างเงินเนสเซติกันเนสเซเนลีมาอีนเอาดีอัตเตชาวเซงานนี่ชิดอตามตุชลากูมีเลยมตุชลาพวามินโดนเอาอีนเอาดีอันนี้ต้องอย่าปลุกพยาธิคินิอตูตัวลายวีตาตมีมีกูมีเลยอีนเอาอัตเตเนปองต้องอย่าชาวเซงานนี่ดีอีนเอาดีพยาธิคินิอตูตัวลายีนับตะพันตูดีมิชิอาจารย์มูกาพยาธิคินเต็งอยู่รอมุดอจังดีอีน้อยเอจังกูที่มาจำไปลินไปตรงไปเราไปจังเราตุยามาพิเศษเดแต่เมื่อยูชิชิลิเบอีน้อยกะแต่ชาวเซเนงานนี่สิเดขามาตามตุชลากุมีเนพี่รู้มาอีน้อยกะเนี่ยตรงยาปะลงพยาธิคินเนี่ยดูตัวลาเรตาตมีมีกุมีลีเรลูยีท่าบาร์เรอีน้อยเต็งเนปองตรงยาชาวเซงานนี่ดีเอานอดีพยาธิคินเนตุตวาลายนอตะพันตุดีมิชิอาจารย์มูกาพยาธิคินเต็งอยู่รอมูดอจองดีเอานอกะพยาธิคินเนอตุตวาลาเคเดด้วยจองบลูเตเจิมโมมะยินไสละยาฮาเลลูยาอภิยะคะเตเจิมဖြစ်တယ်လို့พยาธิคินပြောထားပြီမဲ့เอานอกะพยาธิคินเนอตุตวาลาလို့เตเจิมကိုตุมะยินไสမဲ့พยาရဲ့เต็งอยู่ရင်ကိုခံလိုက်ရတယ်ฉันรู้เลยเลยเป็นสินซาลุไม่อยากวูเอ็นเอากาชาวเซงานี่มาตากูจะไปรู้นี่ปองโตยาปะลงพยาธิเนี่ยตัวลาเรตาตมีมีกูมีเลยอีรู้ยี่ท่าเรด้วยจอมรู้เอ็นเอามาตชาตาตมีมีสิ่งเดียวตู่มาตายตมีไม่อยากยี่เอ็นเอาอีมีแท้มาอัตเชียบีเมตัวพยาธิเนี่ยเป็นมีตัวลาเคเรด้วยจอมรู้พยาธิเนี่ยเด็ดด้วยจอมรู้ตีจิงกูมีเงินใส่เมเนพยาธิเหตุตีอยู่จิงกูขายอะไรพิเศษแต่การที่ลูกเจ้าเหตุตามมาเอ็มดังก้าวลุ่นเนี่ยด้วยจอมลูกพิโอเสียจังงาอย่างเนี่ยเลยก้าวอยู่เวชีเนี่ยด้วยจอมบ้ามาพิโอเสียไม่ชิวอีน้องจังงาพี่พิโอเสียไม่ชิลล้อพยาธิเหตุกูเดินก็ตูพิโอเกิดสกัดพี่ข้าตีจิงสูบิเมเอรีตีจิงกูตูมีเงินใส่เมเนพยาธิคินเนี่ยเต็งอยู่จริงกูขังแค่ยาเลยแต่เจ้ามรู้จันโรตเตตามาพยาธิคินเนี่ยตาอตุตวาลาเมสุยินพยาธิคินเนี่ยอ้าวเวกวยกาส่องชมกูขังยามาพิเศษเดเอ็มดังก้องเนี่ยเดพยาพิเศษเดจันโรมเส้นสามปีเดยาดีอันยาอิชิเดเอลียากูเลพยาธิคินเต็งอยู่แค่เดแต่คินเยชูกาลูดานีเนี่ยโลกากูจวาลาแค่เดแต่แม้ลูดาเตียวนี่เนี่ยพี่อาคาเตจิงกูตัวยังใส่ยาเขยเลยดูยาด้วยเตจิงมิซูมากูอังบิโรมาขมรอทางกูชี้สาวจิงกูขังเขยเลยจะนอนดูเลยพยาธิเขงกูน้าทางยูจิบิโรมาพยาธิเขงเนี่ยดูตัวละเมื่อส่วนเอริเตจิงกูยังใส่ยาบีเม่แต่นี่เยซู
เปลี่ยนเลยติ้งซี้ได้คําเยชูเนี่ยดูฉีซองจิ้งโกขันยามาဖြစ်တယ်ฮาเลลูยาเยชูเปลี่ยนแล้วเราจะไม่เตเตบูဆိုရင်ไอ้ดิฉีซองจิ้งเนี่ยมาไม่เตเบ้เนี่ยเอนอกแกตัวติ้งซี้จิ้งโกขันยามาဖြစ်တယ်พญาทခင်ก็เราอเป็ดเนี่ยมาเป็นแม้อารมณ์ปิเสนทาพี่ตาဖြစ်တယ်ကျွန်တော်တို့အပိုင်းကအဲ့ဒီဖယားနဲ့ပုံမှန်လေးသွားဖို့ပဲအရေးကြီးတယ်ဖယားကိုစောရကမတက်နဲ့ဖယားကိုအပြစ်မပြောပဲနဲ့ကျေးဇူးတော်ချီးမွမ်းပြီးတော့မှဖယားစကားနားထောင်ပြီးသွားမယ်ဆိုရင်တေးရမယ်ဆိုလဲတေးရမှာဖြစ်ပေမဲ့တေးချင်းရဲ့တစ်ဖက်မှာဖယားတကယ်ကမင်းအတွက်ငါနေရာပြင်ထားတယ်လို့ပြောထားတယ်ဖယားဖြစ်ပါတယ်အဲ့ဒီလိုအေးနောက်ကဲသို့ဖယားတကယ်တင်းယူခြင်းကိုအဲ့ဒီနောက်ပိုင်းမှာမခံရပေမဲ့ဤလူတွေဟာဖယားတကင်းနဲ့မထိတွေ့မဆက်စမဲ့ဖယားစကားကိုနားမထောင်မဲနဲ့ထင်ရဆိုင်ခဲ့တဲ့အတွက်ကြောင့်မလို့ကပောက်ကြံခန်းကြီး6အခန်းငယ်5ကနေကိုကိုဖတ်ရင်မြေကြီးပေါ်မှာလူအပြစ်ကြီး၍သူတို့ဤစိတ်နှလုံးအကြံစီရှိသမျှတို့သည်အစင်မပြတ်စိုးညစ်ခြင်းတသက်ရှိကြောင်းကိုဖယားတကင်းသိမြင်တော်မူလျင်မြေကြီးပေါ်မှာလူကိုဖန်ဆင်းတော်မူသူကိုနောင်တရ၍နှလုံးတော်ပူပန်လျက်ရှိတော်မူ၏ဖယားသခင်ကလည်းငါဖန်ဆင်းသောလူကို၎င်းလူမဆ၍သားများတွားတတ်သောတိရိစ္ဆာန်များမိုးကောင်းငင်ငှက်များတို့ကို၎င်းမြေကြီးမျက်နှာမှာငါတုတ်တင်ပယ်ရှင်းမည်သူတို့ကိုဖန်ဆင်းသောကြောင့်ငါနောင်တရသည်ဟုမိန့်တော်မူ၏လူဟာအပြည့်ရဲ့ခြိနှံမှုကြောင့်မလို့စာတန်ရဲ့လက်စားမှုကြောင့်မလို့ဖယားကိုမသိပဲနဲ့ဖယားကိုစော်ကားပြီးတော့မှမိုက်တဲ့မိုက်ဆိုးတဲ့ဆိုးပြီးတော့မှဖယားသခင်ကိုတော်တိုင်ဖန်ဆင်းရှင်ကနောင်တရတဲ့အထိမိုင်မဲတဲ့လူတွေဖြစ်တယ်။အဲ့တော့ဒီကဘာကြီးအားလုံးကိုဘုရားသခင်ကဖျက်ဆီးရတော့မယ်။မဖျက်ချင်ပေမဲ့ဖျက်ဆီးရတော့မယ်။ဒါပေမဲ့အခန်းငယ်၈မှာနောအေးမူကထာဝရဘုရားစိတ်တော်နှင့်တွေ့တော်သူဖြစ်သည်။နောအေးအထုပ်ပတ္တိဟူမူကနောအေးသည်ဖြောင့်မတ်တော်သူမိမိအမျိုး၌စုံလင်တော်သူဖြစ်ဘုရားသခင်နှင့်အတူတွာလာ၏။အဲ့ဒီလူတွေအများကြီးတဲ့မှာနောအေးကတော့ဖယားသခင်နဲ့အတူတွာလာတယ်။ကျမ်းစာကိုသေချာဖတ်ကြည့်ပါဖယားသခင်နဲ့အတူတွာလာ၏ဆိုတဲ့လူအင်မတန်ရှားပါတယ်။အလုံးဝဇာတိနဲ့အပြစ်နဲ့အသက်ရှင်ရတာဖြစ်ပေမဲ့နောအေးဟာဖယားသခင်နဲ့အတူတွာလာတယ်။အဲ့ဒီလူနောအေးဟာဖယားသခင်နဲ့အတူတွာလာတဲ့အတွက်ကြောင့်မလို့အဲ့ဒီကဘာမြေကြီးကိုဖယားသခင်ဖျက်ဆီးတဲ့အခါမှာနောအေးနဲ့သူ့ရဲ့မိသားစုအသက်ရှင်ခွင့်ရခဲ့ပါတယ်။ကပောက်ကြံခန်းကြီးခုနှစ်ကိုဖတ်ကြည့်ပါအခန်းငယ်23မှာအဲ့ဒီမြေကြီးပေါ်မှာလူဖြစ်စေသားဖြစ်စေတွားတတ်သောအရာဖြစ်စေမိုးကောင်းကင်ငှက်ဖြစ်စေအသက်ရှင်သောအရာရှိရှိသမျှတို့ကိုမြေကြီးပေါ်ကပယ်ရှင်းတော်မူ၍ပျက်စီးကွယ်ပျောက်ခြင်းသို့ရောက်ကြကုန်၏နောအေးမှစ၍နောအေးနှင့်အတူတင်မောထဲ၌ရှိသောသူတို့သာကြံ့ကျွင်းလေ၏ရေဒီလဲမြေကြီးပေါ်မှာရပ်ပေါင်း150ပတ်လုံးအာကြီးစွာတည်လေ၏ဖယားသခင်ကသူ့နဲ့အတူတွာလာခဲ့တဲ့နောအေးကိုနောအေးကမှားထားတဲ့အတိုင်းပြုတယ်ဆိုတဲ့ကျမ်းစကားလည်းတွေ့ရမှာဖြစ်တယ်ဖယားစကားကိုနားထောင်နေဖယားပြောတဲ့အတိုင်းပဲလုပ်တဲ့အတွက်ကြောင့်မလို့ဒီကဘာကြီးကိုဖြစ်စည်းတဲ့ကမှနောအေးနဲ့သူ့မိသားစုဟာကဲတင်ချင်းကိုခံခဲ့ရတယ်ကပောက်ကြံခန်းကြီးကိုကိုဖတ်ရင်ဘုရားသခင်ကနောက်တစ်ဖန်ပြန်ပြီးတော့မှနောအေးနဲ့သူ့မိသားစုကိုကောင်းချီးပေးတယ်ဘုရားသခင်သည်လည်းနောအေးနဲ့သူ၏သားတို့ကိုကောင်းချီးပေးတော်မူ၍တင်တို့သည်များပြားစွာမွေးဖွားလျက်မြေကြီးကိုပြည့်စေကြလော့မြေတိရိစ္ဆာန်မိုးကောင်းငင်ငှက်အဆရှိသောမြေပေါ်မှလှုပ်ရှားတတ်သမျှနှင့်ပင်လယ်ငါးပေါင်းတို့သည်တင်တို့ရှေ့မှကြောက်ရွံ့တုန်လှုပ်ခြင်းသဘောရှိရကြလိမ့်မည်ထိုတိရစ္ဆာန်တို့ကိုတင်တို့လက်၌ငါအပ်၏ဖယားသခင်နဲ့အတူတွာလာခဲ့တဲ့လူကိုဖယားသခင်ကကွဲကားတယ်ဖယားသခင်ကကောင်းချီးပေးတယ်ဖယားသခင်ကစောင့်ရှောက်တယ်ဖယားသခင်ကလမ်းပြတယ်ဆိုတာထင်ရှားစွာကျွန်တော်တွေ့ရမှာဖြစ်တယ်တတရားတယောက်အနေနဲ့အာဗြဟံအကြောင်းကိုကျွန်တော်ကြည့်မယ်ဆိုရင်ကဘာဦးချန်းခန်းကြီးစနစ်မကြခဏကျွန်တော်တို့ကြားဘူးတယ်အာဗျံကဖယားကခေါ်တာအဲ့ဒီချိန်တော့သူ့နာမည်ကအာဗျံနဲ့ထာဝရဘုရားဒီလေအာဗျံကိုခေါ်တော်မူ၍ဒီပြည်နေတကွအမျိုးသားချင်းပေါက်ဖော်များတဲ့ကထွက်ပြီးလင်ငါပြလက်တန်သောပြည်သို့သွားလောငါဒီသင်ကိုလူမျိုးကြီးဖြစ်စေမည်ငါကောင်းကြီးပေး၍သင်နာမကိုကြီးမြတ်စေမည်တင်းဒီကောင်းကြီးခံရသောသူဖြစ်လိမ့်မည်
ตึงโกกาวจีเปดอตุโกงากาวจีเปมีตึงโกเจ๋งเซดอตุโกงาเจ๋งเซมีตึงอาภิญลูမျိုးป้องโตดิกาวจีมิงลาโกขายาจาเลมีหุเม่งดอมุอีเอดิโลพยาธิกินเยกฎิดอโกยงจีปิรอมาอาเปญหันงาพยาธิกินเนอดูตวาลาแค่เดอตั่วจอมมุลุญาสวาดอกาวจีมิงลาริโกขันซาแค่ยาราဖြစ်ပါတယ်ဒီပြေဝါဒစာခန်းကြီး7ခန်းငယ်8ကိုဖတ်ရင်ပို့ပြီးတော့မှရှင်းပါတယ်အပြဟံဒီအမွေခံရလက်တန့်တော့ပြည်သူထွက်သွားမည်အကြောင်းဖယားသခင်ခေါ်တော်မူသောအခါသူသည်အဘယ်ရက်သို့သွားသည်ကိုကိုယ်တိုင်မသိပဲလျက်ယုံကြည်ခြင်းအပြင်နားထောင်၍ထွက်သွားလေ၏ဖယားသခင်သူ့ကိုခေါ်တဲ့အခါမှသူဆောရကမတက်ပဲနဲ့ဘယ်ဟုသွားရမှလဲဘာလို့ရမှလဲဘာမှမမေးပဲနဲ့ဖယားသခင်နောက်ကိုယုံကြည်ခြင်းအပြင်နာထောင်ပြီးထွက်သွားတယ်။အာပြန်ရဲ့အသက်တာကိုကျွန်တော်ပြန်လေ့လာကြည့်မယ်ဆိုရင်သွားလီယာမှာအဲ့ဒီဖယားကိုပဲကိုးကွယ်တယ်။သူရောက်လီယာမှာဖယားသခင်အတွက်ရစ်ပလင်တဲတယ်။ပဝင်းရှင်ကတခြားဘာဖယားမှမကိုးကွယ်ပဲနဲ့ဖယားသခင်နဲ့ပဲတစ္ဆာရှိစွာအတူသွားခဲ့တဲ့အတွက်ကြောင့်မလို့အာပြန်ကိုဖယားသခင်ဒီအံ့ဩပွဲကောင်းကြီးပေးခဲ့တာဖြစ်တယ်။ဘယ်ကူပဲသွားသွားအာပြန်ဟန်ကဖယားသခင်နဲ့အတူသွားလာပါတယ်။ကပောက်ကျန်ခန်းကြီးစနစ်အခန်းငယ်6ကနေခုနှစ်ကိုဖတ်ရင်အာပြန်သည်ထိုးပြေကိုလျှောက်သွား၍ရှီခင်ရမော်ရီသပိတ်သို့ရောက်လေ၏ထိုးခါခန္ဓာမျိုးသားတို့သည်ထိုးပြေ၌ရှိကြ၏ထာဝရဘုရားသည်အာပြန်အားထင်ရှား၍ဤပြေကိုသည်အမျိုးအနွယ်အားငါပေးမည်ဟုမိန့်တော်မူ၏ထိုသို့ထင်ရှားတော်မူသောထာဝရဘုရားဖို့ထိုရက်၌ရစ်ပလင်ကိုတီလေ၏အာပြန်ကရောက်လေရမှာအဲ့ဒီဖျားကိုပဲကိုးကွယ်တယ်အဲ့ဒီဖျားကိုသူတို့ချိန်တုန်းကရစ်ပလင်နဲ့တီးပြီးတော့မှပူဇော်ပတ်သားမှုအားလုံးဖျားသခင်ခိုင်းသမျှလုပ်အဲ့ဒီဖျားကိုပဲကိုးကွယ်တယ်ဆိုတာကျွန်တော်တွေ့ရမှာဖြစ်တယ်အခန်းငယ်16ကိုဖတ်ရင်လဲအဲ့ဒီနေရာကနေနောက်တစ်ခါနောက်တစ်နေရာကိုပြောင်းတဲ့အခါမှာဘေသလမြို့အရှိနိုင်ရှိသောတောင်တို့ပြောင်းတဲ့ဖြင့်နဲ့ဘေသလမြို့အရှိအာဤမြို့အနောက်ဆက်ကြားမှာတဲကိုစောက်၍ထာဝရဖျားဖို့ရစ်ပလင်ကိုတီးပြီးလင်ထာဝရဘုရား၏နာမတော်ကိုပထနာပြု၏။အာပြန်ကဘုရားသခင်နဲ့အမြဲတမ်းအတူတွားတဲ့ပုဂ္ဂိုလ်ဖြစ်တယ်။အဲဒါကြောင့်မလို့ကပ္ပဦးကျမ်းအခန်းကြီး73ခန်းငယ်1ကိုဖတ်ရင်ထိုအခါအာပြန်သည်တိုးနွားမှစသည့်တို့ကို၎င်းရွှေငွေကို၎င်းအလွန်ရတတ်၏။လောကမှာအာပြန်ကအင်မတန်မှချမ်းသာကြွယ်ဝတဲ့ပုဂ္ဂိုလ်ဖြစ်တယ်။ဖယားသခင်အောဘွယ်သူ့ကိုကောင်းကြီးပေးခဲ့တယ်ပြီးတော့မှသူ့တူပါလာတယ်သူ့တူရဲ့ကျုံနေနဲ့သူ့ရဲ့ကျုံနေနဲ့စကြက်တွေလူရင်းနဲ့စကားများကြတယ်အာပြန်အာပြည့်သူ့ရဲ့တူပါလောတာပါကောင်းကြီးခံစားရပေမဲ့မတင့်မတင့်ဖြစ်လာတဲ့အခါမှာအာပြန်ကလူကြီးဖြစ်မဲ့မင်းချိုက်တဲ့နေရာရွေးပါအခွင့်ပေးပါတယ်လောတာကတောတုံနဲ့ဂေါမောရာအင်မတန်မှတိုးတက်တဲ့နေရာပရိသန်တွေအတွက်စကြက်ကောင်းတဲ့မြေကမ်းသားကိုရွေးလိုက်ပါတယ်။အာပြန်ကလွင်တီးခေါင်ထဲမှာနေခဲ့တယ်။သူများကိုသူဦးစားပေးတယ်။သူကဖယားသခင်နဲ့ပဲသွားတယ်။အဲ့ဒီအတွက်ကြောင့်မလို့ကပောင်းကျန်းခန်းကြီး73ခန်းငယ်16နှစ်ကနေ18ကိုဖတ်ရင်တင်းထ၍မြေကိုအလျားအပြင်၎င်းအနံအပြင်၎င်းရှောက်သွားလောတင့်အားငါပေးမည်ဟုမိန့်တော်မူ၏။ခန်းငယ်18မှာဆိုရင်တပံအာပြန်သည်တဲကိုပြောင်း၍ဟေဘရုမြို့မန်ရီသပိတ်တော်သို့ရောက်မှနေရာကျ၍ထာဝရဘုရားဖို့ရစ်ပလင်ကိုတီလေ၏ရောက်လေရာမှာသူစတဲ့ချတဲ့နေရာတိုင်းမှာဖယားနဲ့အတူသွားတယ်ဖယားကိုပူဇော်တယ်ဖယားကိုရှစ်ခိုးတယ်ဖယားကိုအားကိုးတယ်ဆိုတာကိုကျွန်တော်တွေ့ရမှာဖြစ်တယ်ကျွန်တော်အားလုံးသိတယ်လောတာကအဲ့ဒီမှာသွားနေတော့ရန်သူတွေတိုက်ခိုက်တဲ့အခါမှာတော်တော်မင်းကြီးရောအားလုံးတိမ့်သွားတဲ့အခါမှာအာပြန်ကသူရဲ့ကိုယ်ပိုင်စစ်တပ်နဲ့ပြန်ပြီးတော့မှအဲ့ဒီရန်သူကိုခြေမုံးပြီးသူ့တူနဲ့မိသားစုကိုပြန်ပြီးတော့မှကယ်ထုတ်ခဲ့တယ်။အဲ့ခါမှာမီလခိဇေဒက်ဆိုတဲ့ရှာလင်မင်းကြီးကအာပြန်ကိုဆေးပြီးတော့မှကောင်းချီးပေးတယ်။ကောင်းချီးပေးတဲ့ခါမှာအာပြန်ကထာဝရဘုရားကိုဆယ်ဖို့တဖို့လှူတယ်။ကပ္ပဦးကျမ်းခန်းကြီး14အခန်းငယ်20ကိုဖတ်ရင်တွေ့ရမှာဖြစ်တယ်။အာပြန်ဒီလေဥစ္စာရှိသမျှတို့ကိုထိုမင်းအားဆယ်ဖို့တဖို့လှူလေ၏။အဲ့ဒီချိန်တည်းကအာပြန်ကဖယားကိုအဲ့ဒီလိုကိုးကွယ်တယ်ဖယားသခင်နဲ့ပဲသွားလာတဲ့ပုံကိုဖြစ်တယ်ကပောင်းကျန်းခန်းကြီး19ကိုရောက်လာတဲ့အခါမှာခန်းငယ်1ကနေ6ကိုဖတ်ရင်ထိုနောက်အာပြန်သည်အသက်69နှစ်ရှိသောအခါထ
ทวายพยาดีอาบยาอาทิชาโรมุยงาดีอันนันดาตะโกชินพยาทิพีงาชีมาตวาลาวิสงลินจีชีโลงาอิปริญญีโกตินเนงาปุญญีตินโกงาอลุมญาปยาเซมีหุเม็งโดมุอีอาเปียนดีแลเป็ดวุลินพยาทิพกะงาปุโดปริญญีตินไนชีตินดีหลูญูมญาโดอิอภะဖြစ်เลยมีနောက်တပံတင်းအမည်ကိုအာပြန်ဟုမခေါ်ရတင်းအမည်ကိုအာပြတ်ဟန်ဟုခေါ်ရ၏အကြောင်းမူကားငါသည်တင့်ကိုများစွာသောလူမျိုးတို့၏အဖအရာ၌ခံထားပြီငါသည်တင့်ကိုအလွန်ပွားများစေမည်တင်းအားဖြင့်လူအမျိုးမျိုးတို့ကိုဖြစ်စေမည်တင်းအမျိုးຫນွယ်၌လည်းရှင်ဘုရင်ဖြစ်ရကြလိမ့်မည်ဖယားသခင်နဲ့အတူတွားလာခဲ့တဲ့လူတိုင်းကိုဖယားသခင်ကအောဘွယ်ကောင်းကြီးပေးခဲ့တဲ့ဖယားဖြစ်ပါတယ်อาเปียนကိုအောင်းအပွဲကောင်းကြီးပြေးတယ်อาเปียนဆိုတဲ့နာမည်နဲ့ तू ခေါ်ထုတ်လာပြီမဲ့ तू နဲ့ तू တွားလာခဲ့တယ် तू ကိုပဲဝတ်ပြုတယ် तू ကိုပဲကိုကိုရယ် तू စကားကိုနားထောင်တဲ့အတွက်ကြောင့်မလို့อาပြတ်ဟန်ဆိုတဲ့နာမည်ကိုဖျားသခင်ကိုတော်တိုင်ပြေးပြီးတော့မှမင်းဟာလူမျိုးမျိုးရဲ့အဖဖြစ်မယ်မင်းအပြင်ကောင်းကြီးမင်္ဂလာခံစားရမယ်ဂရိတော်အတိုင်းဖျားသခင်ဒီอาပြတ်ဟန်ကိုအောင်းအပွဲကောင်းကြီးပြေးခဲ့ပါတယ်နောက်တစ်ယောက်ကျွန်တော်နည်းနည်းစဉ်းစားကြည့်မယ်ဆိုရင်โยชูโยชูมาซาคันนี่ติอคังเง5กะนี่กูผัดยินมอชีไม่ชิรอดะนอกไปมาอิมตันข้องมาเรอิเตลาลูกฤกูโยชูกะอู้ส่องปิรอมาเอรี่ยอร์ดานมิกโกဖြတ်ပြီးတော့มายีรีโคမျိုးစသည်ဖြင့်တိမ့်ပတ်ရော်တယ်ယန်သူတွေအများကြီးပဲရှိတယ်โยชูကိုဖျားသခင်ကဗာပြောလဲဆိုတော့အခန်းငယ်5မှာတင့်အသက်တည်သည်ကာလပတ်လုံးသင်ရှိမှာအဘယ်သူများမခံမရနိုင်ရာမောရှင်နေတူငါရှိတကယ်တို့သင်နေတူငါရှိလိမ့်မည်ငါသည်သင်ကိုမစွန့်သင်ကိုပြည့်၍မထားဖယားသခင်ဘက်ကတော့ဂတိအမြဲတမ်းပေးတာပဲငါကမင်းတို့ကိုဘယ်တော့မှမပြစ်ဘူးမင်းတို့ကိုဘယ်တော့မှမစွန့်ဘူးမင်းတို့နဲ့အတူငါအမြဲရှိတယ်လို့ဂတိပေးတဲ့ဖယားနဲ့ကျွန်တော်တို့ကလည်းအဲ့ဖယားနဲ့အတူရှိမယ်ဖယားနဲ့အတူသွားမယ်ဆိုရင်ထိုဖယားသည်အောင်းအောပဲကောင်းကြီးပေးတဲ့ဖယားဖြစ်တယ်ယောရှုသူဥဆောင်ရမှာမလွယ်ဘူးအင်မတန်ခေါင်းမာတဲ့အစ်တီလာလူမျိုးတွေဖယားကိုတော့ပုံကန်တဲ့လူတွေဖြစ်တဲ့အတွက်ကြောင့်ဖယားကမကြောက်နဲ့မဆိုးရိမ်နဲ့မင်းအသက်တည်သည်များကာလပတ်လုံးမင်းနဲ့ငါအတူရှိမယ်မင်းငါနဲ့သာသွားတဲ့ယောရှုကဖယားစကားကိုတသွေးမတိတ်နားထောင်ခဲ့တယ်ခန်းငယ်6ကနေဆက်ဖတ်ရင်အာယူ၍ရဲရင်ကြီးရှိလော့ဘိုးဘီတို့ဟာပြီးမြူငါချိန်ဆိုသောပြည်ကိုတင်ဒီဤလူတို့အားဝေ၍အမွေပေးရမည်တဲ့ဖယားသခင်ကအခွင့်ပေးတယ်အဲ့ဒီလူတို့ကိုဝေပေးရမယ်ဆိုတဲ့အတိုင်းယောရှုကဝေပေးခဲ့တယ်အခုရေးရရင်ငါကဒီမှာခေါင်းဆောင်ငါကဆရာမင်းကဒီလောက်ပဲယူမင်းကဘလောက်ယူသူတို့ကလက်သိပ်ထိုးပြီးအလုပ်မလုပ်ဘူးဖယားသခင်နဲ့တွားလာတဲ့လူကဖယားသခင်စကားကိုအတိအကျတော့ဖယားခိုင်းခိုင်းတဲ့အတိုင်းပဲအသက်ရှင်တယ်โยชูก็ไอ้ไอ้အတိုင်းပဲအသက်ရှင်ခဲ့တယ်ဖယားသခင်ကလည်းသူ့ကိုခွန်အားပေးတယ်သူကလည်းဖယားသခင်နဲ့ပဲအတူတွားလာတယ်ဒို့ဖြစ်၍ငါ့ကျွန်မောရှေမှားထားသောတရားအတိုင်းကြင့်မြီဟုစောင့်ရှောက်ခြင်းကအာယူ၍အလိုရဲရင်ကြီးရှိလောတဲ့ဖယားသခင်နဲ့တွားတဲ့အခါမှာဖယားသခင်ကဘယ်လိုနေဘယ်လိုထိုင်ဘယ်လိုပြောဘယ်လိုစားအားလုံးတုံတင်ပေးတဲ့ဖယားဖြစ်တယ်အာယူပါရဲရင်ပါကြံစီလေသမျှတို့၌အောင်မြင်အကြောင်းထိုတရားလမ်းတို့လိုက်လောတဲ့အလုံးပြည့်စင်ပြီးသားမင်းကြံစီတမန်အောင်မြင်ခြင်းနဲ့ဆိုရင်ဒီတရားလမ်းနဲ့လိုက်တဲ့ယောရှုကိုပြောခဲ့သလိုဒီနေ့ယုံကြည်သူသားသမီးတို့ကိုလည်းဖယားသခင်ကပြောနေတယ်မင်းတို့ကြံစီတမန်အောင်မြင်ခြင်းတခြားအရာတွေမစင်းသားနဲ့ဒီတရားလမ်းအတိုင်းပဲလိုက်ပါယောရှုကိုအောင်မြင်ခြင်းပေးခဲ့တဲ့ဖယားဟာကျွန်တော်တို့အယောက်စီတန်းကိုလည်းအော်ဘွယ်အောင်မြင်ခြင်းပေးနိုင်တဲ့ဖယားဖြစ်တယ်လက်ရဘက်လက်ဝဲဘက်တို့မလွဲနေကျန်းစာကိုကျန်းစာအတိုင်းယုံအပူတွေမပြောနဲ့အပူတွေလည်းမထဲ့နဲ့နှုတ်လည်းမနှုတ်နဲ့လက်ရပဲလည်းမလွဲနဲ့လက်ဝဲပဲလည်းမလွဲနဲ့တေးချာရေးထားပါတယ်ထိုပညာတိကျန်းစာ၌ရေးထားသမျှအတိုင်းကြင့်ညီဟုစောင့်ရှောက်ခြင်းအလိုငါကျန်းစာကိုမဖတ်မရွတ်ပဲမနေနေညမပြတ်ကြည့်ရှုဖတ်ရရမည်တဲ့ဒီမှာအဲ့ဒီပညာတိကျမ်းစာထဲမှာရေးထားသမျှအတိုင်းကျွန်တော်တို့ကကြင့်ရမှာသူများကိုဝင်ကားရုံမဲမဟုတ်ဘူးကိုယ်တိုင်လေ့ကျင့်ရမယ်ကျမ်းစာကိုမဖတ်မယူပဲနဲ့မနေနေရောညရောဖခင်ရဲ့နှုတ်ကပတ်တော်ကိုနှလုံးသားထဲမှာထည့်ထားတဲ့လူဟာဖခင်သခင်သည်
นกบ้าตัวพี่เจ้าเนี่ยดูชินเนี่ยด้วยจำรูเบยันดูมาจนเราก็ตายลมยาวฮาเลลูยาพยายามยังไงตัวเองวุ่นยังตัวเองนกบ้าตัวกูเจ้าเทมาเทพิลมาตัวเนี่ยดูตะลุงตัวว่าได้แต่ชินจีจีเนี่ยพยายามเช่นเดตัวพิวลีเนี่ยไอ้เดี๋ยวเราพยายามกินเนี่ยดูตัวลามเอโซยพยายามกินเนี่ยวุ่นยังเนี่ยพยายามนกบ้าตัวเนี่ยเจ้าตัวลามเอโซยเป็นที่อาจารย์ทำยาวอยู่เอาเงินเลยมีဒီမှာဂတိပေးထားပါတယ်သင်ကိုငါမာထားသည်မဟုတ်လောအာယူ၍ရဲရင်ချင်းရှိလောမကြောက်နှင့်စိတ်မပြတ်နှင့်သွားလီရာရာ၌သင်ဖျားသခင်ထာဝရဖျားရှိသည်ဟုမိန့်တော်မူ၏မင်းတို့သွားလီရာမှာငါအမြဲရှိမယ်မင်းတို့ငါနဲ့ပဲသွားလို့ဂတိပေးခဲ့တဲ့ဖျားရဲ့စကားကိုယောရှုကနားထောင်ပြီးတော့မှအဲ့ဒီဖျားနဲ့သူသွားလာခဲ့တဲ့အတွက်ကြောင့်မလို့ဖျားသခင်ပြောတဲ့အတိုင်းတသွေးမတိန်လုပ်တဲ့အတွက်ကြောင့်မလို့အဲ့ဒီယော်ဒန်မြစ်ကြီးကိုပါလေပါသင်းမောမမပါဘဲနဲ့အဲ့ဒီယော်ဒန်မြစ်ကြီးကိုဒီတိုင်းဖြတ်ကူးခဲ့တယ်ဟာလေလုယာသူရဲ့တပည့်တွေကိုခေါ်ပြီးတော့မှဣသရေလလူမျိုးတွေနဲ့မြေကြီးပေါ်မှာလမ်းလျှောက်ပြီးတော့မှအဲ့ဒီယော်ဒန်မြစ်ကြီးကိုဖယားသခင်ရဲ့နာမနဲ့ဖြတ်ကူးခဲ့တယ်ယေရီကိုမြို့ကြီးကိုလမ်းလျှောက်ပြီးတော့မှမြို့ရိုးတွေပြိုလဲပြီးတော့မှအဲ့ဒီယေရီကိုမြို့ကြီးကိုသိမ်းပိုက်ခဲ့တယ်အဲ့ဒီနာမရှိတဲ့ရန်သူတွေအားလုံးကိုယောရှုအချိန်မှာဖယားခင်ကအောင်နိုင်ခွင့်ကိုပေးခဲ့တယ်ယောရှုသည်ထာဝရဖယားနဲ့အတူသွားလာခဲ့တဲ့အတွက်ကြောင့်တိုက်ပွဲတန်းကိုအောင်မြင်ခဲ့တဲ့ဖယားခင်ဘိုးကြီးဖြစ်တယ်ဟာလေလုယာဒါကြောင့်မို့ကျွန်တော်တက်တာမှလည်းကျွန်တော်တို့ကိုထိုးနေတဲ့လူတွေကိုအဲ့ဒီဖယားနဲ့အတူသွားလာရင်းနဲ့ကျွန်တော်တိုက်ခိုက်ဖို့ဖယားကအလိုရှိပါတယ်သူရွေးချယ်ထားတဲ့လူမျိုးတွေကိုယောရှုကခွဲဝေပေးခဲ့တယ်ဖယားသခင်နဲ့သူအတူသွားလာခဲ့တယ်နောက်တစ်ယောက်ကသူနဲ့အတူလက်တွဲလာတဲ့ကာလက်ကျွန်တော်အားလုံးသိတယ်အဲ့ယောရှုမဇာခန်းကြီး14ကိုဖတ်ရင်ကာလက်ရဲ့ထူးခြားမှုကထာဝရဖခင်နဲ့နောက်ကိုလုံလုံလိုက်တယ်ဆိုတဲ့စကားကိုသုံးထားပါတယ်တခြားနေရာမှာအင်မတန်ရှားပါတယ်တွေ့ရတာအကျွန်ုပ်တို့သွားသောညီကိုတို့သည်လူများစိတ်ပြည့်စရာဖို့ပြုတော်လေကျွန်ုပ်သည်အကျွန်ုပ်၏ဖယားခင်ထာဝရဖယားနောက်တော်သို့လုံလုံလိုက်ပါ၏ထိုနေ့ရ၌မောရှေကတင်းသည်တင်းဖယားခင်ထာဝရဖယားနောက်တော်သို့လုံလုံလိုက်သောကြောင့်အကယ်၍တင်းနင်းပြီးသောမြေသည်အစင်အဆက်တင်းအမွေတင်းသားမြေတို့၏အမွေဖြစ်ရလိမ့်မည်ဟုကြိမ်ဆို၏အခန်းငယ်14မှာဆိုရင်တို့ဖြစ်၍ကိနဲ့အမျိုးရေဖူးနိုင်သားကာလက်သည်ဤသလအမျိုးဤဖျားသခင်ထာဝရဖျားနောက်တော်သို့လုံလုံလိုက်တော်ကြောင်းဟေဘရုန်ပြည်သည်ယနေ့တိုင်အောင်ကာလက်အမွေမြေဖြစ်သည်ယောရှုနဲ့ကာလက်ကအတူတူလက်တွဲပြီးတော့မှဤသလလူမျိုးတွေကိုဥဆောင်ခဲ့တယ်ကာလက်ကထာဝရဖျားနောက်ကိုလုံလုံလိုက်တယ်ထာဝရဖျားနဲ့အတူအမြဲတမ်းသွားတဲ့ပုံကိုဖြစ်တယ်ဒါကြောင့်မလို့ယောရှုနဲ့ကာလက်ဟာမပြည့်နိုင်မှုဆိုတဲ့ကိစ္စအင်မတန်ကြီးမားတဲ့ရန်သူကြီးတွေကိုသူတို့တိုက်ခိုက်အနံ့ယူခဲ့တာဖြစ်ပါတယ်။ယောရှုမဇာခန်းကြီး24နောက်ဆုံးပိုင်းမှာခန်းငယ်15ရဲ့အစုံပိုင်းကိုဖတ်ရင်ယောရှုကဘာပြောလဲ။ငါနဲ့ငါအိမ်သားဖြစ်ရင်ထာဝရဖျားကိုသာဝတ်ပြုမယ်။ပေတဲ့အထိအဲ့ဒီဖျားနဲ့အတူသွားလာခဲ့တယ်။ယောရှုတို့ကာလက်တို့ကဖျားသခင်နဲ့အတူသွားလာခဲ့တဲ့အတွက်ကြောင့်မို့ရန်သူတွေကိုအောင်နိုင်ခွင့်ကိုဖျားသခင်ပေးခဲ့ပါတယ်။အဲ့ဒီလိုမျိုးထာဝရဖျားနဲ့အတူသွားလာပြီးတော့မှအခဲအခဲပြဿနာတွေရန်သူအမျိုးမျိုးကိုရင်ဆိုင်ကြော်ဖြတ်အနိုင်ယူခဲ့တဲ့လူတွေတမန်ကျမ်းစာထဲမှာပြောလို့မကုန်နိုင်အောင်ရှိပါတယ်ဒါဝိတ်ကိုလည်းကျွန်တော်တို့မေ့ထားလို့မရပါဘူးဒါဝိတ်ကလည်းဟိုးငယ်စဉ်ခလေးဘဝထဲကဖျားသခင်နဲ့အတူသွားလာခဲ့တဲ့ပုံကိုဖြစ်တယ်ဓမ္မရာဇဝင်ပထမဆုံးခန်းကြီး19ခန်းငယ်39ကိုဖတ်ရင်ချင်းသစ်လက်ဝန်လက်မှကျွန်တော်ကိုကယ်နှုတ်တော်မူသောထာဝရဖျားသည်ထိုဖိလိတိလူလက်မှကယ်နှုတ်တော်မူလိမ့်မည်အဲ့ဒီမှာဂေါလိယကြီးကကျိန်းပေါင်းတဲ့ကမှဘသူမှထွက်မတိုက်ရတဲ့ခါမှာအတူအကြောင်းသားလေးဒါဝိကကျွန်တော်သွားတိုက်မယ်ဆိုရှောလူကမင်းတိုက်နိုင်မှာမဟုတ်ဘူးတဲ့ဒါပေမဲ့ဒါဝိကဖျားသခင်နဲ့အတူသွားလာတဲ့အတွက်ကြောင့်မလို့ရှင်သစ်တွေဝင်နေလက်ထက်ကနေကဲတဲ့ဖယားကအဲ့ဒီဖိလိတိလူလက်ကလည်းကျွန်တော်ကိုကဲဘာလို့ကျွန်တော်ကဖယားနဲ့အမြဲသွားလာတဲ့အတွက်ကြောင့်မလို့သူ့မှာစိုးရင်စိတ်လုံးဝမရှိဘူးကြောက်ရွံ့တုန်လှုပ်ခြင်းဒါဝိတ်မှာလုံးဝမရှိပါဘူးဒါကြောင့်မလို့အဲ့ဒီဂေါလိယက်ကိုသူဘာပြောလဲခန်းငယ်45မှာဒါဝိတ်ကသင်သည်ဓာလန်ကိတုံပါလျက်ငါထံသို့လာ၏ငါသည်သင်ကျင်းပသောဤသလဘိုးချေတို့၏ဖယားသခင်ကောင်းကင်ဘိုးချေရှင်ထာဝရဖျားကြီးနာမတော်ပါလေသင်ရှိရသောလာဤဒ
ดาวิกาทาวิยาพยานเนี่ยดูตัวละเลยปุ๊บกูพิจิตทาวิยาพยานเนี่ยดูตัวละเลยด้วยจำรู้มาพิจิตในมูลสินซาเลยยาเรื่องอารมณ์กูพิจิตในสิ่งแก่รับพิจิตจีมาเลยยันดูจีกูดูในยุคแก่รับพิจิตนับไปมาดาวิกาเชื่อมีพิจิตละเลยข้ามาตัวอันเนี่ยบาร์เลยตัวมาบาร์เลยแต่เป็นพยานเชื่อมาวินชาบินมาพยานกูตั้งมาบินมาพยานเนี่ยเมียนั้นตัวละเลยข้ามาดาวิกาจีจูเตียกูน่าเลยตัวเลยพยานก็ยังก้มยาชิงเอาลุลุตชาบ้ามาไม่ชิบูยามูจีจูรอชิมวันบูชิมวันบูชิมวันบูตูกูเรียนชิมวันดูจินนโรกูเลยชิมวันบูมีอายุตัวหนึ่งแค่บาร์เลยทีนี้ไอ้พยานเขียนเนี่ยตูจินนโรตัวละดำเมสุยไอ้ที่พยาธิกินจโนตัวพิวทาร์เองกดีโดอาลูกจโนขันซายามาพิจิตฮาเลลูยาทีนี้จโนกดีโดดีกูมาขันซายาละจโนไอ้พยาเนี่ยมาตัวลูกพิจิตจโนตัวจินดูตัวเลยจโนเนจินดูนี่เลยจโนพิโอจินาพิโอเลยสาจินาสาเลยวุจินาวุเดพี่เราเนมยาเราไม่ชอบทีนี้จโนกูจโนพิวจินยาวโฮไกเนมาดีไกเนมาโฮนามะดีนามะดีตันนีราเทพยาธิเนี่ยดูตัวละจีบานลุงนาเรมาไอ้พยาบุญเนี่ยปีจีบานลุงนาเรมาตมาเดียกุญเนี่ยปีบิดันชินอวุญนอพยาบุญเล็กหันไล่เมื่อส่วนพยาธิงาเบกุตัวบาลูบาวบาซาบดูเนปออาลุตุนเดไปมาพิจิตตัวลียามาอเคเคพิจิตนาดูกะกุทูพยากาสีดาไปมาพิจิตเอามีเงินกุทูพยากาไปมาพิจิตเกติเงินกุทูพยากาไปมาพิจิตวามยาวชิงกุทูพยากาไปมาพิจิตเงินเตชิงกุทูพยากาไปมาพิจิตจระรู้ไอ้พยาเนี่ยตัวละเมื่อส่วนดีเดมาตาระการีอันยายชิกเอปิดาเมื่อพิจิตเนมูลูรีทีเนี่ยอย่าอาลงูพิจิตในสิ่งเนี่ยพยากาดีกรีจระรู้กูเกินเนี่ยเยซูคริสต์พยาพิจิตฮาเลลูยาไอ้ที่พยาเนี่ยจระรู้ดีเนี่ยนลูนาเนี่ยตัวดับโอเอ็มดามาเยจีบาร์เลยแต่ชายาลีกับบามาเยมจีบูดีเนี่ยพยาธิกินเนี่ยเกตัวละดัลลาบิสุยพยาธิกากูน่าท้องดัลลาบิสุยพยาเนี่ยไม่ต่างอย่างพ่อไปดูมาทูพยาเนี่ยอันเดียนที่ดูนี่พยาธิกินก็ไม่ชิงกับมัดยามละจระรู้มาซีซันลามาพิจิตตัวลียามาพยากาจรองเนี่ยดูชีมาพิจิตตัวลียามาเอามีจึงกูไปมาพิจิตตัวลียามาเงินเตสวาไอ้ที่แค่แค่ดูทูพยาเนี่ยดูจอลวงพึ่งกูพยาธิกินอาพิสิบีมาเจ็บบาดเลยพยาธิกินเนี่ยดูจรองแต่ดากูอันนั้นไปดูมาชงจีเชนเนี่ยชาวลันตะบุเอ็มดามาเยจีบาดเลยไอ้ที่ลูตัวละตั้งเมสุยกลาดิโอวาราซาคันยิตงคันเงกูมาดูพี่วียงจีเจสิดอตุโรดียงจีดออาบยานเนตุกาวจีมิงลากูคันยาจาอีอาบยานโกกาวจีปีเกเดพยากาดิเนตุเนตุตวาลาเดเดงูเลกาวจีปีฉินเนพยาผิดเดดิเนจนโรยงจีตัดเมซูยิงยงจีเคเรอาบยานเนตุกาวจีมิงลากูคันยาจาเมดาพยาทะคินเยกะดิดอผิดบาเดจนโรโกไรยวยเฉซงพะยามาผิดเดลุลละซอยวยเฉกวนพยาปีดาบาลุไดมาโกบายณะลุงนาชีเดอုံนอกชีเดโกอากูซินซาโกอากูซงเผ็ดพยาตะกินเนตวาลุยาเดโกสิทธิ์ใจเสบีโกปัสสันเนโกอုံนอกเนโกปัญญาเนชอกลุยาบาเดดาแมตะโชกฤษะริกาปัสสันเนผิชินลุไม่เอาปัญญาเนผิชินลุไม่เอาโกเยอมิ่งอานาเนผิชินลุไม่ยะเดปยัตตนาริลาเดคามาพยาตะกินเนอดูตวาลาเลดูอตเวพยาตะกินกาตาวนอยู่มาผิดเดทูพยานามาตาเวบงจีบาสิสารันจนรุกูมะเล่ซาบาสิเนพยาธิกินเนี่ยอตู่ตวาละมั้ยဆိုရင်အခုနကျွန်တော်တို့လိုအပ်နေတဲ့ရွှေတို့ငွေတို့ပညာတို့ဘန္တာတို့ဟာဖယားကြီးလက်ထဲမှာအားလုံးရှိပြီးသားဒီလောကကြီးကိုကျွန်တော်ကူးကွယ်တဲ့ဖယားကဖန်ဆင်းထားတာဖြစ်တယ်ဟာလေလုယာရွှေကိုငါပိုင်နေငွေကိုငါပိုင်နေကျွန်တော်တတ်တမလိုရင်အဲ့ဖယားကသူချပေးမှာပဲကျွန်တော်ကသူ့နဲ့သွားဖို့ပဲရည်ကြီးတယ်အဲ့ဒါလေးတွေကိုဒီနေ့ကျွန်တော်နားလေဖို့ဒါကြောင့်မလို့ဆာလံဆရာကဒီသဘောတရားကိုနားလေသွားတဲ့အခါမှာကျွန်တော်တို့ကဘလို့တွင်တင်ထားလဲဆိုရင်ဆာလံကျမ်းအခန်းကြီး32အခန်းငယ်8ကနေ9မှာတင့်ကိုငါတွင်တင်မြည်တင်သွားရမြည်လမ်းကိုပြညွှန်မြည်တင့်ကိုကြည့်ရှုပြုစုမြည်ဉာဏ်ပညာမဲ့သောမြင်လာခဲ့သောမဖြစ်နှင့်သူသည်တင့်ထန်သောမချင်းကတ်သောကြောင့်ဗဇက်ကိုဇက်ခွန်၍ဇက်ကြိုးနှင့်ဆွဲရမြည်ဖျားသခင်ကလူတိုင်းကိုခွင့်ရေးပေးနေတယ်။သူနဲ့အတူသွားလာဖို့၊တမန်တရားလက်နဲ့မှရှောက်ဖို့၊ကယ်တင်ရှင်ကိုခံယူပြီးတော့မှချီးမွမ်းပြီးတော့မှအသက်ရှင်ဖို့အခွင့်ရေးပေးထားပေမဲ့ကျွန်တော်တို့နားမထောင်မင်းနဲ့ထင်ရဆိုင်မယ်ဆိုရင်နဲ့ဥပမာလေးပေးထားတယ်။ဉာဏ်ပညာမဲ့တဲ့မြင်းလိုလားလို့လို့မလုံနဲ့။ခေါ်ရင်မလာဘူး၊ပေကက်ကလို့နဖားကျိုးတက်ပြီးဆွဲရမယ်။နဖာကျိုးတက်ပြီးဆွဲအင်မတန်နာတယ်ဒီနှာနှုတ်ထဲမှာကျိုးထည့်ထားတာပြောရင်ပြောတဲ့အချိန်မှာနားထောင်လိုက်ရင်ဘာမှပြဿနာမရှိဘူးနားမထောင်တဲ့လူဆိုရင်
อัตังอ่ะเนเน่มาลาเมไตเข้าซวยลิเมจิงลุเนย้ายเมย้ายลุเมย์ชูยะเมญานปัญญาเมเรเมียนลาโลไม่ลุเนงาติบิบิงาตับบิดิพยาไม่รู้บูโลไม่ทินเนไม่รู้บูสู้ยะเนเมเมชาวตะนี่มีจอกแท้จะมาเบพยาทกิงงาจนเราโกปิ๊ดปิ๊ดฐานะไม่ซวยขอจินลุสกาลีเนี่ยပြောနေတယ်နှုတ်ကပတ်တော်အဖြစ်တွင်တင်တယ်တန်ရှင်တော်ဘုရင်တော်အဖြစ်နှိုးဆော်တယ်ပဝင်းညင်မှာရှိတဲ့အရာတွေနဲ့မလုတ်တင်ဘူးလုတ်တင်တယ်ဆိုတော့အမြဲတမ်းတင်ငန်းစာပေးပါတယ်ဒီနေ့ကျွန်တော်တို့ကျေးဇူးတော်ချီးမွမ်းပြီးတော့မှဖယားသခင်နဲ့အတူပြန်လဲသွားလာတတ်မယ်ဆိုရင်ဖယားသခင်ရဲ့ဂတိတော်တွေကိုကျွန်တော်တို့ခံစားရမှာဖြစ်တယ်မဖြစ်နိုင်ဘူးဆိုတဲ့ကိစ္စတွေအားလုံးကိုထိုးဖယားနဲ့အတူရင်ဆိုင်ကြော်ဖြတ်အနိုင်ယူတတ်လာမှာဖြစ်ပါတယ်ဓမ္မမဟုတ်ဆက်ပြီးတော့မှခေါင်းမာနေမယ်ဆိုရင်တော့တုတ်တန်ကြံအခန်းကြီး28အခန်းငယ်6မှာတရားမနာလွဲသွားသောသူသည်ဆုတောင်းတော်လဲသူ၏ပတ္ထနာစကားသည်ဆက်ဆုပ်ယွန်ရှာပွဲဖြစ်၏ဘုရားစကားကိုလည်းနားမထောင်မှုထင်ရဆိုင်နေမယ်ဆိုရင်မင်းဆုလည်းမတောင်းနဲ့တဲ့မင်းဆုတောင်းရင်လည်းဘာမှရမှာမဟုတ်ဘူးမင်းရဲ့ဆုတောင်းခြင်းကလည်းအင်မတန်မှဆက်ဆုပ်ယွန်ရှာစရာကောင်းတယ်ဒီနေ့ဘုရားနဲ့ကျွန်တော်အတူမသွားဘဲနဲ့ကိုသွားခြင်းလို့သွားတယ်ကိုလှုပ်ခြင်းလို့လှုပ်တယ်ကိုပြောခြင်းနဲ့စကားပြောပြီးတော့မှအခက်ခဲရမှာကိုတော့ဘုရားလှုပ်ပါအောင်လို့ဘုရားကနားထောင်မှာမဟုတ်ဘူးတုတ်တန်ကြံခန်းကြီးတစ်ကိုဖတ်ကြည့်ပါအဲ့ဒီမှာလဲမင်းတို့ခေါ်ရင်ငါထူးမှာမဟုတ်တော့ဘူးဘုရားသခင်ခေါ်နေတဲ့အချိန်မှာကျွန်တော်နားထောင်ပြီးတော့မှအဲ့ဒီဘုရားနဲ့အတူသွာလာတတ်မယ်ဆိုရင်ကျွန်တော်ကြုံတွေ့တဲ့အခက်အခဲပြဿနာကိုကျွန်တော်မဖြေရှင်းနိုင်တာမှန်တယ်မဖြေရှင်းနိုင်လို့အဲ့ဒီဘုရားကိုလိုတာလीဘုရားငေါ့အားတဲ့ငါဖြေရှင်းပေးမယ်တဲ့ဖြေရှင်းပေးနိုင်မှတော့ဒီဘုရားဘာလာလုံမှာလဲကျွန်တော်နဲ့မင်းတို့ကမင်းတို့ဖြေရှင်းကြလို့ပြောမှာပေါ့ဒါကြောင့်မလို့ဘုရားသခင်နဲ့အတူသွာလာဖို့သူ့ကိုအပ်ဖို့ဒါမှမဟုတ်တော့တရားမနာလွဲသွားသောသူသည်တမန်ကျမ်းစာကိုကျမ်းစာတိုင်းအသက်မရှင်ပဲနဲ့အတိတဲ့တတတာတွေနဲ့ကျွန်တော်လူလေလှုပ်လာမယ်ဆိုရင်ဆုတောင်းတော်လေဘလောက်ပဲဆုတောင်းဘလောက်ပဲအစာရှောင်ရှောင်အဲ့ဒီလူရဲ့ဆုတောင်းခြင်းဟာဆက်ဆုပ်ယွန်ရှာပွဲဖြစ်တယ်ဆက်ဆုပ်ယွန်ရှာစရာကောင်းတဲ့ဆုတောင်းခြင်းကိုဖရာသခင်နားညောင်းပါမလားယူယူလေးစဉ်းစားလို့ရပါတယ်ဒါကြောင့်မလို့ကျွန်တော်တို့ကိုကျွန်တော်ပြုပြင်ဖို့ဖရာသခင်ကတမန်ကျမ်းစာထဲမှာဖရာသခင်ရဲ့တမန်တရားလမ်းထဲမှာမတော်ရင်ပါတောင်းတောင်းကျွန်တော်ရမှာမဟုတ်ဘူး။နောင်တစိတ်နဲ့ဖရာသခင်ထာမပြန်ပြီးတော့မှတိုးဝင်မယ်ဆိုရင်ဖရာသခင်နဲ့အတူသွားမယ်ဆိုရင်တော့ဆာလံကျမ်းအခန်းကြီး39အခန်းငယ်23ကနေ26မှာကောင်းသောသူ၏ခြေရာတို့ကိုထာဝရဖရာသည်ပဲ့ပြင်၍သူသွားရာလမ်းကိုနှစ်သက်တော်မူ၏။ဖယားသခင်ရဲ့စကားကိုနားထောင်ပြီးဖယားရဲ့တုံ့ပြန်ဆုံးမခြင်းကိုခံယူပြီးတော့မှဖယားသခင်ရှောက်စီလူတွေတမဟာတရားလမ်းနဲ့မှရှောက်မယ်ဆိုရင်ကျွန်တော်သွားရမယ်လမ်းကိုဖယားသခင်ကပြည့်ပြင်ပေးမယ်ဖယားသခင်နှစ်သက်တဲ့လမ်းထဲမှာရှောက်တတ်ဖို့ကျွန်တော်တို့ကိုတုံ့ပြန်ပေးမှာဖြစ်တယ်အဲ့ဒီလူဟာထိုးသူသည်လဲတော်လဲဆုံးရတော့မရောက်ဟာလေလုယာကျွန်တော်ဖယားသခင်နဲ့သွားရင်ဖယားကကျွန်တော်တို့ကိုကင်တိုင်းရင်ကျွန်တော်သွားတဲ့အခါမှာကျွန်တော်ချော်သွားပြင်မယ်ကျွန်တော်လဲသွားပြင်မယ်ဆုံးရကိုမရောက်ဘူးတဲ့ဘာဖယားကကင်ထားတဲ့အတွက်ကြောင့်မလို့ချော်သွားမှာပဲလဲမှာပဲနားလဲလွဲမှုတွေရှိမှာပဲဒေါသတွေထွက်မိမှာပဲစိတ်တူမှာပဲကိစ္စမျိုးချက်ချင်းဖယားကိုပြန်ပြီးတော့မှဝင်ချဖို့အိုးကိုတော့ကျွန်တော်ကိုကြိုက်တာပါကျွန်တော်ကိုဖက်တာပါကျွန်တော်လဲကိုတော့နဲ့အတူသွားပါရစေအဲ့လိုဖယားကိုအနံ့မယ်ဆိုရင်ဖယားသခင်ကကျွန်တော်တို့ကိုကြိုက်ထားမယ်ကျွန်တော်လဲပေမဲ့ဆုံးရကိုမရောက်ဘူးအကြောင်းမူကားထာဝရဘုရားသည်သူ၏လက်ကိုကြိုက်မယ်ဟာလေလုယာသူ၏လက်ကိုကြိုက်မတော်မူ၏ဖြောင့်မတ်တော်သူသည်စွန့်ပစ်ခြင်းကိုခံရသည့်အကြောင်းသူ၏သားမီးတို့သည်တောင်း၍စားရသည့်အကြောင်းကိုငါသည်အသက်ပြိုသည့်ကာလမှစ၍အိုးသည်တိုင်အောင်မမြင်စဘူးတဲ့ဖယားသခင်နဲ့အတူသွားလာတဲ့လူတယောက်ရဲ့သားစဉ်မြင်းဆက်တောင်းစားနေရတယ်ဆိုတာငါအသက်ကြီးပြီတခါမှမမြင်ဘူးဘူးတဲ့ဒီနေ့တောင်းစားနေရတယ်ဆိုရင်အဲ့ဒါဖယားနဲ့မသွားလို့ဖြစ်တယ်သွားတယ်လို့ထင်တာတချို့ကဖယားနာမနဲ့တောင်းပြန်တောင်းစားနေသေးတယ်ဖယားကိုစော်ကားနေတာကျွန်တော်ကိုယ်ကိုယ်နဲ့ဖယားရဲ့သားသမီးတွေထဲမှာတောင်းစားဆိုတာမရှိဘူးလို့ကျမ်းစာကပြောထားပြီးသားဒီနေ့တောင်းစားနေရတယ်ဆိုရင်ဖယားနဲ့မသွားလို့ဖြစ်တယ်ဖယားနဲ့သွားရင်ဖယားကအားလုံးပြင်ဆင်ပေးမယ်ကျွန်တော်ပိုင်းကယူယူလေးအနှံလို့ဘို့ပဲလိုတာဖြစ်ပါတယ်အဲ့ဒီဖယားသခင်နဲ့အတူသွားလာတဲ့လူတယောက်ဟာသူ့ရဲ့နှလုံးသားကိုဖယားကဆေးကြောပြုပြင်ပေးတဲ့အတွက်ကြောင့်မလို့သူသည်အစင်တနာသောစိတ်ရှိသည်နှင့်သူတပါချေးငှားတတ်သည်ဖြစ်ပြီးသူ၏သားမီးတို့သည်ကောင်းခြင်းမင်္ဂလာကိုခံရကြ၏
พยาธิเนี่ยดูตั้วละเรลูกพยาก็เสียจ่อเมปิ้วปิ้มเมลำปะเมก้องจีปิ้มเมขันษาละเรก้องจีมิงลาดิกูนูญะเนี่ยนะลุงนาเนี่ยโลอะเดลูกปี้นี่พยาก็ไอ้นี่ลูกทับพี่รอมาก้องจีปิ้มเมไอ้ก้องจีมิงลาก็ไม่เป็ดมะละเสร็จละซีซิ้นสีปุพยาก็อลูชิดาဖြစ်ပါတယ်ဒါကြောင့်မလို့စောစောကကျွန်တော်တို့စဉ်းစားခဲ့တဲ့အကြောင်းအရာတွေကိုနည်းနည်းပြန်စဉ်းစားကြည့်မယ်ဆိုရင်အေးနောက်ကနှစ်ပေါင်း300ပတ်လုံးဖရာသခင်နဲ့အတူတွာလာခဲ့တဲ့အတွက်ကြောင့်မလို့သေခြင်းကိုသူမယင်ဆိုင်ပဲနဲ့ဖရာသခင်ရဲ့တင်းယူခြင်းကိုခံခဲ့ရပါတယ်နောအေးကဖရာသခင်နဲ့အတူတွာလာခဲ့တဲ့အတွက်ကြောင့်မလို့ရေလွှမ်းမိုးခြင်းဘေးကနေသူကယ်တင်ခြင်းကိုခံစားခဲ့ရတယ်အာဗြဟံကဖရာသခင်နဲ့အတူတွာလာခဲ့တဲ့အတွက်ကြောင့်မလို့ဖိုးဖရာတန်ကအောပွဲမြောက်များဆိုတာကောင်းခြင်းမင်္ဂလာကိုခံစားခဲ့ရတယ်။ယောရှုနဲ့ကာလက်ဖရာသခင်နဲ့အတူတွာလာခဲ့တဲ့အတွက်ကြောင့်မလို့သူတို့တိုက်ခိုက်တဲ့တိုက်ပွဲတွေကိုဖရာကအောင်မြင်ခြင်းကိုပေးခဲ့ပါတယ်။ဒါဝိဒ်ဟာဖရာသခင်နဲ့အတူတွာလာခဲ့တဲ့အတွက်ကြောင့်မလို့သူယေရှုတရားကိုနားလည်သွားပြီးတော့မှသူအမြဲတမ်းချီးမွမ်းသလိုချီးမွမ်းဖို့ဒီနေ့ကျွန်တော်တို့ကိုတွင်တင်နေတယ်အဲ့ဒီပုံကိုယ်လေးအယောက်စီတိုင်းအယောက်စီတိုင်းအယောက်စီတိုင်းရဲ့တွာလာခြင်းတိုင်းကျွန်တော်တို့ဖရာသခင်နဲ့အတူတွာလာမယ်ဆိုရင်အဲ့ဒီပုံကိုယ်ကြီးတွေခံစားခဲ့ရတဲ့အရာအားလုံးဒီနေ့ယုံကြည်သူတိုင်းခံစားရမှာဖြစ်တယ်ဟာလေလုယာကျွန်တော်တို့ကဖရာသခင်နဲ့တွာလာဖို့ပဲလိုပါတယ်အုံနောက်နဲ့မတွာနဲ့ပတ်စံနဲ့မတွာနဲ့ပညာနဲ့မတွာနဲ့အုံနောက်နဲ့တွာရင်အုံနောက်ချောက်တယ်ပတ်စံနဲ့တွာရင်ပတ်စံကုန်တယ်ဖရာသခင်နဲ့တွာဘာမှမကုန်ဘူးငြိမ်သက်စွာအောင်မြင်စွာအသက်ရှင်ဖို့ဖရာကအလိုရှိတာဖြစ်ပါတယ်ဒီမှာနောက်ဆုံးအနေနဲ့ယောမဩဝါဒစာအခန်းကြီး8အခန်းငယ်31ကနေ32ကိုဖတ်ပြီးတော့မှအဆုံးသတ်ဖို့ဖြစ်ပါတယ်ယောမဩဝါဒစာအခန်းကြီး8အခန်းငယ်31ကနေ32မှာတို့ဖြစ်၍ဤယာများတို့၌အဘယ်သို့ပြောเสียရရှိသနည်းဖယားသခင်သည်ငါတို့ဘက်၌ရှိတော်မူလျင်အဘယ်သူသည်ငါတို့တစ်ဖက်၌နေနိုင်မည်နည်းမိမိသားတော်ရင်ကိုမနှမျောပဲငါတို့ရှိသည်များအဖို့လို့ငါစွန့်တော်မူသောသူသည်သားတော်နှင့်တကွခတ်သိမ်းသောအရာတို့ကိုငါတို့ဟာမပြီးပဲအဘယ်သို့နေတော်မူမည်နည်းထိုဖျားနာမတာ၍တာ၍ဘုန်းကြီးပါစေယူယူလေးပါပဲဖျားသခင်သည်ငါတို့ဘက်၌ရှိတော်မူလျင်ကျွန်တော်တို့ကလည်းဖျားဘက်မှာရှိမယ်ဖျားကလည်းကျွန်တော်တို့ဘက်မှာရှိမယ်ဖျားကလည်းကျွန်တော်တို့ကိုကင်ထားမယ်ကျွန်တော်တို့ကလည်းဖျားကိုဖက်ထားမယ်ဆိုရင်ဘသူကအဲ့ဒီဖျားကိုဆက်ညင်ပြီးတော့မှကျွန်တော်တို့ကိုတိုက်ခိုက်နိုင်ပါလေကျွန်တော်တို့ကဖျားဘက်မှာနေဖို့တော့အရေးကြီးတယ်သူရဲ့သားတော်ကိုတော့ကျွန်တော်လိုညဉ့်ညမ်းနဲ့ချစ်စရာမကောင်းတဲ့လူတယောက်ရဲ့အပြစ်ကိုဆေးကြောဖို့ဒီလောကကြီးကိုဆင်းလုခဲ့တဲ့ဖျားကတနေ့ဖို့တနေ့ဒီစားဖို့နေရတဲ့မပေးနိုင်ပဲနေပါမလားချစ်စရာမကောင်းတဲ့လူကိုတော့အပြစ်တက်ကဆွဲထုတ်ပြန်ယေရှုကလောကကိုကြွလာခဲ့တာဒီကြောင်းလေးကိုယူယူလေးစဉ်းစားပြီးတော့မှအဲ့ဒီဖျားနဲ့ကျွန်တော်အတူတွာလာတတ်မယ်ဆိုရင်ဒီနေ့ကျွန်တော်ကြုံတွေ့နေရတဲ့ရင်ဆိုင်နေရတဲ့မကြော်လွားနိုင်မှုဆိုတဲ့ထင်နေရတဲ့အခက်အခဲပြဿနာအလုံးကိုထိုးဖျားကဖြေရှင်းပေးမှာဖြစ်တယ်ကျွန်တော်တို့ကတော့တကယ်တော့ဘာမှမတတ်နိုင်ပါဘူးအဲ့ဒီပြဿနာတွေကနေဖျားသခင်ဆွဲထုတ်တဲ့အခါမှာအဲ့ဒီဖျားနာမကိုချီးမွမ်းဖို့အရေးကြီးပါတယ်ကျွန်တော်လုံးရမှာကအဲ့ဒီဖျားနာမကိုဒါဝိဒ်ကဲ့သို့အမြဲတမ်းချီးမွမ်းနေဖို့ပဲအရေးကြီးပါတယ်ရင်ဆိုင်ရမယ့်ရန်သူတွေကိုယောရှုနဲ့ကာလက်ကဲ့သို့ထာဝရဘုရားနဲ့အတူတွားရင်နဲ့ရင်ဆိုင်ဖို့ရည်ကြီးတယ်။လိုအပ်နေတဲ့ကောင်းခြင်းမင်္ဂလာကိုအပြန်ကဲ့သို့ဘုရားသခင်နဲ့အတူတွားလာကြပြီ။ထိုဘုရားရဲ့ကောင်းခြင်းမင်္ဂလာကိုကျွန်တော်သိမ့်ပိုက်ဖို့ဘုရားကအလိုရှိပါတယ်။အင်းနောက်ကဲ့သို့ဘုရားသခင်နဲ့အတူတွားလာမယ်ဆိုရင်ဘုရားသခင်ရဲ့သိမ့်စီခြင်းကိုခံရမှာဖြစ်တယ်။ဟာလေလုယာ။အိုးဘုရားသခင်ရဲ့ကောင်းမြတ်ခြင်းကရည်တွယ်လို့မကုန်နိုင်အောင်ကျွန်တော်ရှိမှာရှိပါတယ်ဒါကြောင့်မလို့ဘိုးဘီတွေရဲ့ယုံကြည်ခြင်းကဲ့သို့ကျွန်တော်တို့ရဲ့အသက်တာကိုထာဝရဘုရားထံမှာယာနုံးပြည့်အနံပြီးတော့မှဘုရားသခင်ရဲ့အတူတွာလာပြီးတော့မှထိုဘုရားရဲ့ဘုန်းနာမတော်ကိုတာ၍တာ၍ထင်ရှားစေတော်သူများဖြစ်ကြပါစို့အရောက်တိုင်းကိုထုပဲဖျားရှင်ကောင်းကြီးပေးပါစေ